မင်္ဂလာပါရှင်ကျမကတော့ချက်ချူဆမ်းပါ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါတရားသောခုခံတော်လှန်စစ်ဟာအဆုံးသတ်မှာမုတ်ချအနိုင်ရရှိလိမ့်မယ်လို့ယုံကြည်ပြီးလူဦးတော်လှန်ရေးဘက်တော်သားအလုံးဟာကျင်းဝတ်တွေလိုက်နာပြီးဘလို့အချိန်နှီးမှမဆိုလူထုနဲ့တသားတည်းရှိရေးလူထုနဲ့အတူရှိရေးဟာတော်လှန်ရေးရဲ့အခြေခံအမူအကျင့်ဖြစ်ဖို့အထူးလိုအပ်တယ်လို့ NUG ယာယီသမရဒူအလရှိလာကပြောပါတယ်ဆရာနာရှင်ကိုခုခံတွန်းလှန်စစ်စတင်ကြောင်းကြေညာတာ၃နှစ်တိတိပြည့်မြောက်တဲ့ဒီကနေ့အတွက်လူထုစီကိုအမှားစကားပြောတာဖြစ်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဟာပြည်သူ့ကာကွယ်ရေးဆိုတဲ့အမည်နာမနဲ့ကန့်ညီအောင်မိမိတို့ရဲ့တွန်းလှန်ရေးအနှစ်သာရကိုထိမ့်သိမ်းဆောက်ရှောက်ဖို့အထူးလိုအပ်တယ်လို့လည်းပြောပါတယ်။အခုຫນွေဦးတွန်းလှန်ရေးအတွင်းကခုခံတွန်းလှန်စစ်ဟာအတိတ်ကဖြတ်သန်းခဲ့တဲ့တွန်းလှန်ရေးသမိုင်းတို့ထက်ပိုကျယ်ပြန့်တဲ့ဘက်ပေါင်းစုံအလှပေါင်းစုံကပါဝင်တဲ့လူထုတွန်းလှန်ရေးတရားကိုဆင်နွှဲနေတာဖြစ်ပြီးအနာဂတ်သမိုင်းသစ်ကိုတန်းတူညီမျှရေးနဲ့ငြိမ်းချမ်းသာယာပြီးလွတ်လပ်တဲ့လူပေါင်းသစ်ကို Federal Democracy နိုင်ငံသစ်တည်ဆောက်ရေးနဲ့အတူအုံမြင့်တည်နေတာဖြစ်တယ်လို့လည်းသူကဆိုပါတယ်။ခုခံတွန်းလှန်စစ်ကျင်းပတဲ့၃နှစ်တာကာလပြည့်မြောက်တဲ့အချိန်ကာလမှာခုခံတွန်းလှန်စစ်ကနေမဟာဗျူဟာမြောက်စစ်ရေးထိုးစစ်အဖြစ်အသွင်ကူးပြောင်းလာနိုင်ပြီဖြစ်ပြီးပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေဟာကျင့်ဝတ်တွေလိုက်နာဖို့အထူးလိုအပ်တယ်လို့လည်းသူကသတိပေးပါတယ်။နိုင်ငံရဲ့နယ်နိမိတ်တွေမှာရှိတဲ့တိုင်းသားတွန်းလှန်ရေးအင်အားစုအသီးသီးကလည်းမိမိတို့နယ်ပယ်ဒေသတွေမှာလွတ်မြောက်ဒေသနဲ့ထိန်းချုပ်နေမြေတွေကိုဖော်ဆောင်နိုင်ရုံသာမကတိုင်းသားအင်အားစုအချင်းချင်းပူးပေါင်းတည်ဆောက်ထားတဲ့စစ်ရေးမဟာမိတ်တပ်ပေါင်းစုတိုက်ပွဲတွေကိုလည်းကြကြပြပြဖော်ဆောင်ထားနိုင်ပြီဖြစ်တယ်လို့လဲဆိုပါတယ်ရှင်အင်းတော်မြို့မှာစစ်ကောင်စီတပ်ကလူသားတိုင်းအဖြစ်ပိတ်လောင်ထားတဲ့ပြည်သူတွေစာနယ်ရိုက်ခါပြက်လက်လာပြီးစေကူသားခွင့်မရတဲ့ပြည်သူနှစ်ယောက်အသက်ဆုံးရှုံးခဲ့ရတယ်လို့ဒေသခံတွေစီကသိရပါတယ်ဟန်နာသတင်းပေးပို့ထားပါတယ်ရှင်စကိုင်းတိုင်းအထက်ပိုင်းအင်းတော်မြို့နယ်ခြေကမြို့မှဖုန်ကြီးကျောင်းထံမှာစစ်ကောင်စီတပ်သားတွေ19ရက်ကြာထွက်ခွင့်မပေးဘဲလူသားတိုင်းအဖြစ်ဖမ်းဆီးထားတဲ့ပြည်သူတထောင်ဝန်းကျင်ထဲကအသက်20အရွယ်မျိုးသားတယောက်နဲ့အသက်28နှစ်အရွယ်မျိုးသမီးတယောက်တို့တိုက်ပွဲအတွင်းကရရှိခဲ့တဲ့တံရရီကြောင့်စေကူတာခွင့်မရရှိဘဲအသက်ဆုံးရှုံးသွားတယ်လို့အင်းတော်မျိုးချဲကတင်ဆောင်နေတဲ့ပြည်သူတယောက်စီကသိရပါတယ်အသက်ဆုံးရှုံးသွားတဲ့လူငယ်အုပ်အပါအဝင်ထိခိုက်တံရရရှိသူတွေဟာတိုက်ပွဲစတင်ဖြစ်ပွားတဲ့အချိန်ထိခိုက်တံရရသူတွေရှိတယ်လို့ဘုန်းကြီးကျောင်းဝန်းတဲ့လာရောက်ခိုလုံတဲ့အချိန်တွေမှာထိခိုက်တံရရသူတွေလည်းရှိနေပြီးရက်ကြာလာတာကြောင့်အစားအသောက်ပြက်လာတာတွေဖြစ်နေတယ်လို့ဒေသခံတယောက်ကပြောပါတယ်လက်ရှိမှာတော့အင်တော်စစ်တပ်ဒီဘုံကြီးကျောင်းထဲမှာပြည်သူတထောင်လောက်ကပိတ်မိနေရပေါ့နော်။အဲပိတ်မိနေရဆိုတော့ကိုစစ်ကောင်စီတပ်ကဟိုလူသားတိုင်းဖြစ်တထားတာပေါ့။အဲဒီပိတ်မိနေပြည်သူတထောင်လောက်ကလည်းအဲဒီဟိုဟာပေါ့။အဲ18ရက်လောက်ရှိပြီပိတ်မိနေတာ။အစာရေစာတွေလည်းပြတ်လန့်နေပြီပေါ့နော်။ရိတ်ခါတွေလည်းမရှိတော့ဘူး။အဲနောက်တစ်ခုကျတော့ဒီအဲဒဏ်ရာရတဲ့ဟာတွေလည်းရှိတယ်ပေါ့နော်။ဒဏ်ရာရတာကျတော့အတိုက်ပွဲစားပြတဲ့အချိန်မျိုးတွေကနေမျိုးရမလနဲ့ကြည်တီကြတဲ့ပြည်သူလည်းရှိတယ်အဲဖုံးချောင်းရောက်မှလနဲ့ကြည်တီတဲ့ပြည်သူတွေလည်းရှိတယ်ပေါ့နော်အဲဒီထဲမှာတော့အသက်28နှစ်အရွယ်မိန်းကလေးနဲ့20အရွယ်ယောက်ျားလေးတယောက်ကတော့ဒဏ်ရာစေကူတော်ဝင်မရမနဲ့တိဆုံးသွားခဲ့ပြီပေါ့နော်စစ်ကောင်စီကလူသားတိုင်းပြုလုပ်ထားတဲ့ပြည်သူတွေထဲမှာတိုက်ပွဲအတွင်းဒဏ်ရာရရှိသူတွေနဲ့ခြေထောက်တွေဖျက်တောက်ထားရတဲ့အထိဒဏ်ရာပြင်းထန်တဲ့သူတွေလည်းဈေးဝယ်ရည်တွေနဲ့သာကုသနေရတဲ့အခြေအနေဖြစ်တယ်လို့လည်းသိရပါတယ်လူသားတိုင်းပြုလုပ်ခံထားရတဲ့ပြည်သူတထောင်ဝန်းကျင်ထဲမှာတကြီးရွယ်အိုတွေနဲ့ကြောင်တက်နေတဲ့ကလေးသူငယ်တွေလည်းပါဝင်နန်းစီတရံမွန်ချမ်းတွေလည်းပါဝင်ပြီးတော့တိုက်ပွဲဆက်တင်ဖြစ်ပွားတဲ့အချိန်ဖုန်ကြီးကြောင်တဲ့လုံချုံမဲထင်လို့လာရောက်ခလုံးနေတဲ့သူတွေဖြစ်တယ်လို့အင်းတော်မျိုးကချင်းချက်ပြီးတင်းရှောင်နေတဲ့ပြည်သူတယောက်ကပြောပါတယ်ဟုတ်တယ်ဗျအဲ့တထောင်လောက်ကပဲအဲ့ဖုန်ကြီးကြောင်ထဲမှာပေါ့ဖုန်ကြီးကြောင်နဲ့လုံချုံမဲထင်ပြီးတော့ပြေးကြတာပေါ့နော်နောက်တစ်ခုကအမှန်တန်နန်းစီတရံနေစီကောင်စီထောက်ခံတဲ့ဟာလေးဒီနတ်စီတရံဝန်ထမ်းတွေပေါ့နော်။နောက်အဲ့တို့ကျောင်းသားတွေကအများကြီးပိတ်ပြီးနေရှာတာပေါ့နော်။အဲ့ဒါရောနေတာပေါ့။ဘယ်လိုဆိုပြည်သူတွေနဲ့အကုန်ရောနေတာပေါ့။နတ်စီတရံအရေးတက300လောက်တော့ရှိနေတယ်တော့တည်ရတယ်ဗျအထင်ပါလေ။ဂျန်နေဟာကတော့ပြည်သူတာမန်ပြည်သူတွေပေါ့နော်။ပိတ်မိနေတဲ့ပြည်သူတွေကိုစစ်ကောင်စီကလက်ရှိအချိန်ထိချွတ်ခွာခွင့်မပေးဘဲချွတ်ခွာတဲ့အချိန်မှာမာပြစ်တာတွေရှိရင်တာဝန်မယူတဲ့အကြောင်းပြောဆိုတာတွေရှိပြီးပိတ်မိပြည်သူတွေထဲကချွတ်ပြေးလူမြောက်လာသူတွေရှိသလိုဖမ်းမိရင်လည်းဘုန်းကြီးကျောင်းထဲကိုပဲပြန်ခေါ်လာတာတွေရှိတယ်လို့ဒေသခံတွေကပြောပါရယ်
Tabin, Sigalzi Bacale, Sana Hikari, Pitolare, a chain pimini repiturigo. New tear and the Indriani Sana Hikari, do you kind of reshidlo? Sigalzi Tatarinet too. They ain't reporting me, sat out to Doyo, you some yara relish you a loose worry. In no muting the wego, dona ye the puerga. Ogolas a choyaniga sat in sunera pibi. In no mu yes cangole, dona ye the puerga, then by tana me pibari. Sigalzi Bacaro, Tban Langune. In no mu puhagonima, kaima, that's where Tabi cook and near a lo di yabare. A kaima, that's where Tabi cook and near a lo di yabare, Tamahanava. ရခိုင်ပြည်နယ်စစ်တွေမြို့နယ်ပြန်ဖြူရွာကဒေသခံပြည်သူ963ဦးပြေပုံမှ19တင်းနဲ့စစ်ကောင်စီကထောင်နှံ36ချမှတ်လိုက်တယ်လို့ရဲတပ်ဖွဲ့နဲ့နေဆက်သူတွေစီကသိရပါတယ်စစ်တေမလာ6ရက်နေ့ကဖမ်းဆီး136ခန့်ထားရတဲ့ပြန်ဖြူကျေးရွာကဒေသခံ96ခန့်ရောက်ကိုစစ်တွေအကျဉ်းထောင်တရားရုံးမှာရုံးထုတ်စစ်ဆေးခဲ့ပြီး93ရောက်ကိုမတရားအသိမ်းဆက်သွယ်မှုဥပဒေပုံမှ19တင်းနဲ့ ထောင်နဲ့၃နှစ်ချမှတ်လိုက်တာလို့ဆိုပါတယ်။ရန်ဖြူရွာကဖမ်းဆီးထားတဲ့အထက်ကကြံရှိနေတဲ့96ခန့်ဦးကိုမနေ့ကရုံးထုတ်စစ်ဆေးခဲ့ရမှာ93ဦးကတော့19တင်းနဲ့1036ချမှတ်ခံရကြောင်းကြံလေးဦးကတော့ပြစ်မှုမထင်ရှားတာကြောင့်လွတ်မြောက်သွားတယ်လို့ရဲတပ်ဖွဲ့နဲ့နေဆက်သူတယောက်ကပြောပါတယ်။အခုလ30ရက်နေ့ကရန်ဖြူကျေးရွာသားတရား40ကျော်ကိုစစ်ကောင်စီကမတရားအသိမ်းဆက်သွယ်မှုဥပဒေပုံမှ 19တက်နဲ့ထောင်နဲ့3နှစ်စီချမှတ်ခဲ့ပါတယ်။မေလ29ရက်နေ့ကစစ်တွေမြို့နယ်ပြန်ဖြူကျေးရွာကိုစစ်ကောင်စီတပ်ကဝင်ရောက်စီးနင်းခဲ့ပြီးဒေသခံ300ကျော်ကိုဖမ်းဆီးတရားစွဲနေတာဖြစ်ပါတယ်။စစ်တွေမြို့မှာစစ်ကောင်စီတပ်ကအဲ့စဉ်အကြောင်းပြပြီးနေတိုင်းလိုလိုရပ်သားပြည်သူတွေကိုဖမ်းဆီးနေပြီးဥပဒေပုံမှန်အမျိုးမျိုးတက်ကငွေညှစ်နေတယ်လို့စစ်တွေမြို့ကန်တွေစီကသိရပါတယ်ရှင်။ DBB ယုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။ကျွန်မကတော့ချွတ်ချွတ်ဆက်မှာကျေးဇူးတင်ပါတယ်ရှင်။